ဒီကနေ့အတွက်သတင်းချင်းချစ်ကိုတင်ပြပါမယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ဟာနျူကလ িয়ার လက်နက်ထုတ်လုပ်ရေးသူအစိုးရအစီအစဉ်ကိုဆွံ့လွတ်ဖို့ရည်ရွယ်ချက်မရှိဘူးဆိုတာကို VOA ကရတဲ့မြောက်ကိုရီးယားအစိုးရတရားဝင်စာရွက်စာတမ်းတစ်ခုမှတွေ့ရပါတယ်။ VOA ကရတဲ့အထောက်အထားဟာသမ္မတဒေါ်နယ်ထရမ့်နဲ့ကင်ဂျွန်အွန်တို့ဒုတိယကြိမ်ထိပ်သီးအစည်းအဝေးမတိုင်ခင်မြောက်ကိုရီးယားအစိုးရတွင်တရားဝင်သဘောထားနဲ့ပတ်သက်လို့စစ်ဖက်ထိပ်တန်းတာဝန်ရှိသူတွေကိုညွှန်ကြားချက်ပေးတဲ့သင်ကြားရေးလမ်းညွှန်ချက်တစ်ခုဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်အိုမန်ပင်လယ်ခွေးကနိုင်ငံခြားရေနံတင်သင်္ဘော20ကိုအီရန်ကတိုက်ခိုက်ခဲ့တဲ့သက်သေဖြစ်တဲ့ဓာတ်ပုံအစ်စ်တွေကို American Pentagon စစ်ဌာနချုပ်ကထုတ်ပြန်လိုက်ပါတယ်။အီရန်ရဲ့တော်လှန်ရေးအင်စောက်တပ်ဖွဲ့ IRGC ကမပေါက်ကွဲသေးတဲ့မိုင်းတလုံးကိုဂျပန်ပိုင်ကိုကူကာ Courageous ရေနံတင်သင်္ဘောကနေခွာယူသွားတာကိုဓာတ်ပုံမှာတွေ့ရတယ်လို့ American ကဆိုပါတယ်။ဗီဒီယိုရုပ်သံမှတ်တမ်းအထောက်အထားတွေအရဒီတိုက်ခိုက်မှုဟာအီရန်လက်ချက်ဆိုတာပေါ်လွင်ကြောင်း American ကပြောပါတယ်။မြန်မာနိုင်ငံရဲ့စီးပွားရေးကပြီးခဲ့တဲ့2018ခုနှစ်ထဲမတိမငြိမ်အခြေအနေတွေကြုံခဲ့ရပေမဲ့ဒီနှစ်မှာတော့အရှိန်ပြန်ရလာပြီလို့ကမ္ဘာ့ဘဏ်ကဒီကနေ့သုံးသပ်ချက်ထုတ်ပြန်ပါတယ်။ဒါပေမဲ့လည်းကမ္ဘာ့စီးပွားရေးမှာအားနည်းနေတာအမေရိကန်နဲ့တရုတ်နိုင်ငံကြားကုန်သွယ်ရေးစစ်ပွဲလောင်းစာစီစည်းအတဲအကျနဲ့ဥရောပသမဂ္ဂ EU ကမြန်မာနိုင်ငံပေါ်ကုန်သွယ်ရေးအထူးအခွင့်အရေးရုပ်သိမ်းနိုင်တာတွေလို့ပြင်ပကရိုက်ခတ်မှုတွေကြုံရနိုင်တဲ့အန္တရာယ်တွေကိုလည်းထောက်ပြထားပါတယ်။သတင်းချင်းချစ်ကိုတင်ပြပေးခဲ့တာပါရှင်။